ာနိုင်ငံဈေးကွက်တွင်ဝင်ရောက်လာတာ3နှစ်ရှိပြီဖြစ်တဲ့ KFC မှာအောက်တိုဘာ12ရက်ကနေနိုဝင်ဘာ30ရက်နေ့တွင်ကျပ်3500နဲ့အထက်ဝယ်ယူအားပေးသူတိုင်းကန်ဆယ်မဲတစ်စောင်နဲ့စုမဲ49ခုကန်ထူးနိုင်မဲ့အခွင့်အရေးရရှိမှာဖြစ်ပါတယ်။ KFC ရဲ့ခုနှစ်ပတ်ဆက်တိုက်ကန်ဆယ်မဲအစီအစဉ်မှာပါဝင်မဲ့စုမဲတွေကတော့ Samsung Galaxy Note 9တစ်လုံး၊ Pan Pacific တညတဲခုခွင်6ရောက်၊ Xiaomi Mi A2 3လုံး၊ Huawei Nova 3E 3လုံးကျပ်တောင်းတဲ့ KFC gift voucher 36ဆောင်ဖြစ်ပြီးအော်တိုဘာ19ရက်နေ့ကစလို့အပတ်စဉ်တောက်ကြနေတိုင်း KFC မြန်မာ page မှာ live တွင်ပြီးကန်ဆယ်မဲနိုင်ပေးနေတာဖြစ်ပါတယ်။ We have been in the market for about 3 years ကျွန်တော်တို့ KFC ကဈေးကွက်ထက်ကိုရောက်ချိနေတာ3နှစ်ချီပြီဖြစ်ပြီးဒီတစ်ခါတော့စားသုံးသူတွေအတွက်တကယ်ကိုတူချာကွဲပြားတာမျိုးပြုလုပ်ပေးချင်ပါတယ်။ပြီးတော့ဒီကာလဟာမြန်မာစားသုံးသူတွေအတွက်တကယ်ကိုတူချာတဲ့ကာလပိုင်းခြားလို့လဲကျွန်တော်တို့နားလည်ထားပါတယ်။ဒီတော့စားသုံးသူတွေအတွက်feeling lucky contest လို့ခုကျွန်တော်တို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီခေတ်ရဲ့ဘက်ကစတင်လိုက်တဲ့ season လေးကတော့တခါကန်ဆန်းဖားယုံနဲ့ခုနှစ်ပတ်စတိုက်ကန်ဆန်းခွင့်ရနိုင်မှာပါ။ဂျန်နုချင်းတွေရနိုင်မဲ့ Sumeri ကတော့ Samsung Note 9, Xiaomi, Huawei, PFC gift voucher စတာတွေပါ။ဂျန်နုချင်းတွေကိုအပတ်စဉ်တောက်ကြနေမှာကန်ဆန်းပေးမှာဖြစ်ပြီးဂျန်နုချင်းခုနှစ်ဦးကိုရွေးချယ်သွားမှာပါ။ဘာလို့လဲဆိုတော့ခုနှစ်ဆိုတာမြန်မာစားသုံးသူအများစုအတွက်ကံကောင်းစေတဲ့နံပါတ်လေ။ပြီးတော့ဒီ season လေးကိုကျွန်တော်တို့ရဲ့စားသုံးသူတွေအတွက်တကယ့်ကိုအမှတ်တရဖြစ်စေချင်ပါပါဗျာ။ပြီးတော့3500ကျပ်တဲ့အထက်ဝယ်စားသူတိုင်းကိုကန်ဆန်းခွင့်တောင်းရမှာပါ။ဒါကြောင့်ကန်ဆန်းခွင့်များလေလေကန်တူးခွင့်များလေလေပါပဲ။ပြီးတော့ကျွန်တော်တို့လက်တလုံးမှာလည်း Facebook tagging contest လေးလုပ်နေပါတယ်။ပြီးတော့စားသုံးသူတွေအားပေးသူတွေအနေနဲ့ KFC မြန်မာ Facebook page ကိုတွားရောက်ကြည့်ချူပြီးဒီ season တွေကိုရွေးချယ်ပါဝင်နိုင်ကြပါတယ်။ဒီရာသီမှာစားသုံးသူတွေအတွက်တကယ့်ကို season တွေအများကြီးပါဗျာ။သုံးသူတွေကိုပါဝင်ဆင်ွဲကြမယ်လို့လည်းကျွန်တော်မျှော်လင့်နေတယ်။ And being a winner, you know. So, I hope you do feel lucky right now because I'm feeling very lucky myself. KFC မြန်မာရဲ့ခုနှစ်ပတ်သက်တိုက်ကန်ဆယ်မဲ့အစီအစဉ်ဟာတက်မှတ်ရက်တွင် KFC ဆိုင်ခွဲ12ခုမှာကျပ်3500နဲ့ထက်ဝယ်ယူအားပေးသူတိုင်းကန်ဆယ်ခွင့်တစ်ကြိမ်ရမှာဖြစ်ပြီးဝယ်ထားတဲ့ပြည်စာရဲ့နောက်မှာနာမည်မှတ်ပုံနဲ့ဖုန်းနံပါတ်တွေရေးပြီးကန်ဆယ်နိုင်မှာဖြစ်ပါတယ်။ခုနှစ်ပတ်သက်တိုက်ကန်ဆယ်မဲ့အစီအစဉ်ရဲ့ပထမရက်တရက်ဘက်မှာတော့ Pan Pacific ရဲ့တညတာတဲခုခွင်အတွက်မမေးတနည်းနဲ့မငိမ့်စုစုတွင်တို့ကကန့်ထူးခဲ့တာဖြစ်ပါတယ်။ KFC ကစားခဲ့ရဆိုတော့တော်တော်ကြပါပြီ။ဟိုးလွန်ခဲ့တဲ့10နှစ်ဆက်နှစ်လောက်ပဲနေရပေါ့။ဆိုတော့အဓိကတော့စားတာအဆင်တပြေဖြစ်တယ်။နောက်ဆုံးအခုက rice box လေးကိုတော်တော်လေးသဘောကျတယ်။အဲ့ဒါနဲ့သူဟိုအဲ့ဟို curry rice box လေးတော်တော်လေးကြိုက်တော့အဲ့တော့များသောအားဖြင့်အဲ့ဒါလာစားပြစ်တယ်။ KFC မှာဟုတ်တယ်ခဏခဏတော့စားပြစ်တယ်။ဒါပေမဲ့အဲ့လိုမျိုး promotion တွေဘာတွေကကြာတယ်ခါလေးကျဟိုအဆင်ပြေရင်လက်ထက်ပြစ်တယ်ပေါ့နော်။ဒီလိုမျိုးဟိုတို့ကဒီ voucher မှာပဲရေးပေးရမှာဆိုတော့ဒီတစ်ခေါက်ကလွယ်လဲလွယ်လေးအဆင်တပြေဖြစ်တာနဲ့ထည့်လိုက်တာ။ဆိုတော့ဒါပထမဆုံးပေါ့ဟုတ်ညီမ15ရက်နေ့အဲ့ဒီကဟာတငယ်ချင်းနေနေပေါ့နော်ဒီဟိုအဲ့ကြက်ကြက်တော့ဟာဟိုပြောအဆက်ဆက်မစားပါ KFC ကတော့လေဒီဒီဟိုစကားချင်းရောက်အဲ့လိုမျိုးအဲ့ခရေအစားဖြစ်တာဟုတ်ဒီဆိုင်ယူဖြစ်ရကြောင့်ဒီမှာအဲ့ညီမကြိုက်တာမလာကြိုက်ကြော်လေအဲ့ဟာကိုကြိုက်တာနဲ့အားဒီဆိုင်လာယူဖြစ်စားပေးတာဆိုတော့အော်တိုဘတ်19ရက်နေ့ KFC မြန်မာရဲ့ကျပ်သိန်း50ကျော်တန်ဖိုးရှိတဲ့ကန်ဆန်မယ်ရီကန်ဆန်နိုင်မဲ့ခုနှစ်ပတ်သက်တိုက်ကန်ဆန်မဲ့အစီအစဉ်မှာတော့ Pan Pacific တညတဲခုခွင်2ယောက်ကန်ထူးခဲ့ပြီး gift voucher 5ယောက်ကန်ထူးခဲ့ပြီးဖြစ်ပါတယ်။စုမဲ49ခုမှာစုမဲ9ခုကိုမဲဖောက်ပေးခဲ့ပြီးဖြစ်ပြီးစုမဲ42ခုကျန်ရှိနေသေးတာဖြစ်ပါတယ်။